င်္ဂလာပါဟိုတဲ့ဆို surprise ကရဘူးတာလားမရဘူးပါဘူးမနေ့ကတော့မွေးနေ့ကိတ်တော့ပေးဘူးလေမနေ့ကတော့မွေးနေ့ကိတ်တော့ရဘူးတဲ့ဒီနေ့ကဒီမှာချောကလက်ကိတ်လေးအသေးပုံလေးမပြုံးတင်နဲ့မပြုံးကလေးကတိတ်မပြုံးနော်ဒီမှာဟိုဘက်ကတငယ်ချင်းနှစ်ယောက်ကိုကြွားလိုက်ပါအောင်ဒီမှာချောကလက်ကိတ်လေးသူတို့နှစ်ယောက်ကစားမယ့်အစီအစဉ်ရှိလားဗီဒီယိုမှာမကြည့်တကယ်လန့်ကြွားတော့ဒီမှာတဲ့ဒီလိုလှည့်ပြတော့တကယ်လန့်ကြွားတော့တငယ်ချင်းနှစ်ယောက်ကဲ ready ဖြစ်ပြီလားတေးနှစ်မပြတော့ရင်ကောင်းမလားမသိဘူးနော်ကဲတုံကြည့်လို့ရပါပြီဝေါတဲ့ကဲအရက်လေးရှင်ကြည့်အောင်ကြည့်ပဲဖတ်အိမ်ပျော်စရာကြီးနော်ကိုလို့သဘောထားမှာလားကိုရဲ့ကိုပါလေးကိုရဲ့ကိုဘွားလေးတဲ့ကိုတော့မပြောရသေးဘူးတော့ကိုရဲ့ကိုဘွားလေးကိုရဲ့ကိုဘွားလေးကိုချစ်နေတဲ့အချိန်ကျရင်ဘယ်လိုပြုတ်မှုမှာလဲနည်းနည်းလုပ်ပြချစ်နေတယ်ပေါ့နော်ကိုချစ်နေတယ်ဘာပေးမယ်ကမုန်းပြီကိုနဲ့စိတ်ကောက်ပြီကိုစိတ်ဆိုးပြီဆိုရင်ရောဘယ်လိုလုပ်မှာလဲနည်းနည်းတစ်ချက်လားမယုံပါဘူးဟုတ်လားဖြစ်နိုင်လားထုတော့ထောင်းတော့မယ်မလားဟုတ်တယ်မလားထုထောင်းတာတော့လုပ်မယ်မလားဘိုင်လင်းကျော်တွေလိန်ဆွဲသေးကြလားအဲ့တော့သေးကြပါတော့ပြောမိတစ်စက္ကန့်လောက်တော့ကြာမိသုံးခုလောက်ရှိသည်ရဲ့ချစ်တယ်လေးခုဖြစ်သွားပြီငါစက္ကန့်တော့ကြော်ပြီအချောင်းမှလို့ပြောကြည့်ရဲ့ချစ်တယ်လာလာတာတာလာလာလာတာ yeah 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 la la da do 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 မင်္ဂလာပါဟိုတဲ့ဆို surprise ကရဘူးတာလားမရဘူးပါဘူးမနေ့ကတော့မွေးနေ့ကိတ်တော့ပေးဘူးလေမနေ့ကတော့မွေးနေ့ကိတ်တော့ရဘူးတဲ့ဒီနေ့ကဒီမှာချောကလက်ကိတ်လေးအသေးပုံလေးမပြုံးတင်နဲ့မပြုံးကလေးကတိတ်မပြုံးနော်ဟုတ်လားဘလတိုင်းကြီးတော့မရောက်သေးဘူးလေနော်ဗီဒီယိုကြမှာပြန်လာခဲ့မယ်နော်ရလားပြန်ကျင်နေပြီပြန်ကျင်နေပြီကဲညီမလေးရောဒါတော့အမှတ်တရအနေနဲ့ပေးတာပါညီမလေးနော်ကဲဒီမှာဟိုဘက်ကတငယ်ချင်းနှစ်ယောက်ကိုကြွားလိုက်ပါအောင်ဒီမှာချောကလက်ကိတ်လေးသူတို့နှစ်ယောက်ကစားမယ့်အစီအစဉ်ရှိလားဗီဒီယိုမှာမကြည့်တကယ်လန့်ကြွားတော့ဒီမှာတဲ့ဒီလိုလှည့်ပြတော့တကယ်လန့်ကြွားတော့တငယ်ချင်းနှစ်ယောက်ကဲညီမလေးဒီကကန်လိုက်ပါလားညီမလေးဒီလိုလေးကန်စားကြမယ်စားကြမယ်လေစားပြီးတော့သူတို့နေပါအောင်ဗီဒီယိုထိဆောင်ပါအောင်သူများတွေကဗီဒီယိုတောင်စားရတာမစားရတာမသေးချသေးဘူးအဲ့တော့ဗလတိုင်းဒေးမှာချောကလက်စားရဖို့မသေးချတဲ့သူတွေကိုနည်းနည်းအားပေးစကားလေးတဲ့ဘယ်လိုပြောရမှာလဲ fighting မို့အဲ့လိုလား fighting ပါဒီလိုမျိုးလေအဲ့လို surprise တွေရတာလေဒီလို surprise တွေရတာကွာကိုကပူဇာလိုက်လို့ရတာလားမပူဇာဘဲနဲ့ကိုအလိုက်တတိရတာလားမပူဇာပဲနဲ့ပြီးရအမတိလိုက်ပြီးရွေးဝက်ချက်ကိုအရန်ဆိုးလို့ရတာထင်တယ်ဟုတ်လားဆိုရတယ်တော်ဆိုးလို့ရတာထင်တယ်အမစာဖက်လာနော်အเจ้าကတိနေပြီတော်ဆိုးတာလေဟုတ်လားကိုရဲ့လူဆိုးမလေးတဲ့ဟုတ်လားကိုရဲ့လူဆိုးမကိုရဲ့လူဆိုးမလေးအချလိုက်တာအဲ့ဆိုဒီနေ့အစာပြီးဆိုးပြီဘယ်လောက်ထိတောင်ဆိုးရမှာလဲတော်ဆိုးရမှာလားဆိုးတယ်ပြက်မယ်ဟာလဲခဏပြောရတာအမောဆိုဟုတ်လားဟုတ်ပါတယ်အဲ့တော့ပြက်မယ်ခဏပြောတကယ်ပြက်သွားဘလို့လုံးပြက်ပါကိုကရကလေးကိုချစ်တယ်ဟလားကဲမကနောက်ထပ် surprise လက်ဆောင်တစ်ခုကြံသေးတယ်အဲ့ဒါမပြခင်မှာအမှားစားလေးဖတ်ပြပေးမယ်နော်ချစ်မထင်မှတ်ပဲချစ်သူတွေဖြစ်ခဲ့တယ်တဲ့မထင်မှတ်ပဲချစ်သူတွေဖြစ်ခဲ့တယ်ဆိုတော့ IS တန်မကြသေးဘူးထင်တယ်ဆိုးလို့ကောင်းတော့မို့ဆိုတော့ IS တန်ဘယ်လောက်ရှိပါလဲနှစ်တော့ပြည့်တော့မှာကြာပါပြီကြာတာဦး तू စိုးလို့မဝသေးဘူးစိုးလို့ရနေတော့ဆိုသူကိုကတော်တော်ချစ်လို့ဖြစ်မယ်နော်နှစ်ဆိုတဲ့အတိုင်းဒါမဝသေးဘူးအဲ့လိုလားအဲ့ဆိုတစ်သက်လုံးစိုးမဲ့စီစဉ်ရှိရလားစိုးရတယ်လို့ဆိုရမှာစိုးရတယ်လို့ဆိုရမှာပေါ့မရတော့ရင်နည်းနည်းပြန်လျှော့မှာပေါ့ကိုရဲ့အေးပေါ့ကဲမပြန်ဖတ်ပြပါမယ်နော်ချစ်မထင်မှတ်ပဲချစ်သူတွေဖြစ်ခဲ့တယ်ချစ်ကိုအများကြီးချစ်တယ်မေ့ပြစ်ဖို့ချစ်ခဲ့တာမဟုတ်တဲ့အတွက်ဘယ်တော့မှထားခဲ့မယ်လို့မတွေးခဲ့တာအမှန်ပါစိတ်မချလို့ပြောမိတဲ့အမားတွေကြောင့်ချစ်ကိုထားမခဲ့ဘူးဆိုတာလဲသိပါတယ်မင်းအဆင်ပြေမယ်ဆိုပြီးကိုဘလို့နေလဲဆိုတာလဲမင်းသိပါတယ်နော်တနေ့အဆင်ပြေရင်အတူတူဖြတ်တန်းခြင်းနဲ့ချစ်ကိုစိတ်ချမ်းသာစေခြင်းနဲ့ချစ်ကကိုဘွားအတွက်ဘယ်တော့မှနှုတ်ယူလို့မရတဲ့မှတ်တိုင်တစ်ခုပဲကိုအသက်ရှင်နေသူအမြဲတမ်းချစ်နေမှာပါကိုကြောင့်အမြဲပျော်ရွှင်ရအောင်အမြဲလှုပ်ပေးနေမှာပါချ
ချစ်ကိုစိတ်ညစ်စရာတွေပေးမိရင်ကိုကတောင်းပန်ပါတယ်နော်ကလေးအရာအားလုံးကနောက်မှဖြစ်လာတယ်ဆိုပေမဲ့ကလေးကကိုဘွားရဲ့နံပါတ်1ပါနောက်ထပ်ဒီထက်မကအများကြီးဂယူးဆိုင်ပေးပါမယ်နော်ကိုရဲ့လူစိုးမလေးရေတဲ့ကဲလူစိုးမလေးကပြောပြပါအောင်ကိုဘာလေးမှချင် ပါတယ်လို့ အများကြီးချစ်တဲ့လောက်လဲအများကြီးထပ်ဆိုးပါမယ်ပေါ့နော်အမထပ်ဖြည့်ပေးလိုက်တာနော်ကဲဆိုတော့နောက်ထပ်လက်ဆောင်တစ်ခုကြည့်ဖို့ ready ဖြစ်ပြီလား ပါရီရော အပါသေးတယ်ပေါ့လေမပါတော့ဘူးပြန်တော့မယ်အဲ့ဒါဒိုင်စားတယ်နော်ဆိုတော့ကဲဟိုဘက်လေးကိုခဏလှည့်ပြီးမျက်လုံးလေးခဏမှိတ်ပေးပါမလှည့်ကြည့်ဆိုမှလှည့်ကြည့်နော်လှည့်ကြည့်လို့မပြောဘဲနဲ့လှည့်ကြည့်ရင်မပြန်သိမ့်သွားမှာနော်ဟုတ်ပြီနော်ကဲ ready ဖြစ်ပြီလား1 2မပြတော့ရင်ကောင်းမလားမသိဘူးနော်ကဲတုံကြည့်လို့ရပါပြီဝေါတဲ့ကဲအရက်လေးရှင်ကြည့်အောင်ကြည့်ပဲအိုးဖတ်အိမ်ပျော်စရာကြီးနော်ကိုလို့သဘောထားမှာလား ကိုရဲ့ကိုပါလေး ကိုရဲ့ကိုဘွားလေးတဲ့ကိုတော့မပြောရသေးဘူးတော့ကိုရဲ့ကိုဘွားလေးနေပါဖတ်ထားပေးပါမယ်ခဏဖတ်ထားပေးပါမယ်ကလေးမနိုင်ပါဆိုလို့နော်ဆိုတော့အမအဲ့လိုပဲကောင်မလေးနဲ့တွေ့ရင်ယောက်ျားကြီးဖြစ်သွားနော်နည်းနည်းတန်ပါပါကဲကင်ထားပေးမယ်ကိုရဲ့ကိုဘွားလေးကိုချစ်နေတဲ့အချိန်ကျရင်ဘယ်လိုပြုတ်မှုမှာလဲနည်းနည်းလုပ်ပြချစ်နေတယ်ပေါ့နော်ကိုချစ်နေတယ်ပါပေးမယ်ကမုံပြီကိုနဲ့စိတ်ကောက်ပြီကိုစိတ်ဆိုးပြီဆိုရင်ရောဘယ်လိုလုပ်မှာလဲနည်းနည်းတစ်ချက်လားဘောမယုံပါဘူးဟုတ်လားဖြစ်နိုင်လားထူတော့ထောင်းတော့မယ်မလားဟုတ်တယ်မလားထူထောင်းတာတော့လုံမယ်မလားဘိုင်လင်းကြောတွေလိန်ဆွဲသေးကြလားအဲ့သေးကြပါတယ်တဲ့ကဲဟုတ်ပါပြီရှင်မအမတ်တရနေလဲတက်ပုံလေးထည့်ရပြီနိုင်ငံလေးကရှိကိုကြည့်ပြီနော်မယုံကြည်ကန်ပြီမယ်ဒါလေးရဲ့တစ်ဖက်ကကန်ပြီဒါလေးရဲ့တစ်ဖက်ကကန်ပြီနော်အတင်းကိုသူ့ရုပ်ကိုတည်တော့တာပဲပွေးပါမယ်ဟိုမှာတငယ်ချင်းကလည်းချောကလက်တာကျွေးတည်ပေးပါမယ်တဲ့ပေးလိုက်ရမှာလားပေးလိုက်ကလေးရှက်သွားပြီကဲချောကလက်ကျွေးမယ်တဲ့နော်ဒီဗီဒီယိုလေးက2ယောက်စလုံးအတွက်အမှတ်တရဖြစ်မှာလေစိတ်ထဲကနေမှားကျင်တာလေးရှိရင်ထပ်မှာပေးပါအောင်ကိုဒီနေ့ကိုမယ်မွေးနေ့ရောဗလတိုင်းတီးရောပေါ့နော်ဒါသူများတွေထက်ဥအောင်ရတာကွာဒီနေ့ရဲ့ surprise လေးပြည့်စုံရဲ့လား ပြည်စုံပါတယ်ပျော်လဲပျော်ပါတယ် ပျော်ပါတယ်နောက်ကောအများကြီးကြီးလာရအောင်မလား ဒီမှာနေပြရင်တော့လာအောင်ပါ ဒီမှာနေပြရင်လာရအောင်မဟုတ်ပြီအများကြီးချစ်ပါတယ်နည်းနည်းလေးတိုးသွားတယ် ချစ်ပါတယ်အများကြီးချစ်ပါတယ်လို့ကို တော်ချစ်ပါတယ် ကျေးဇူးတွေလည်းအများကြီးတင်ပါတယ်လို့ တော်လေးစိုးပါမယ်ကိုရဲ့နော်အမအပြည့်ပြောပေးလိုက်ကဲကျေးဇူးအများကြီးတင်ပါတယ်ငယ်လေးမတော် active ဖြစ်ပြီး line မတင်ပေးလိုက်မယ်နော်ကျေးဇူးပါဟုတ်ကဲ့ညီမလေးတို့ကျေးဇူးပါနော်ဟုတ်ကဲ့ လောက်တော့ပြောမိနှစ်စက္ကန့်လောက်တောင်ကြာပြီသုံးခုလောက်ရှိသည်ရဲ့ချစ်တယ်လေးကိုဖြစ်သွားပြီမစကန်အောင်ကြော်ပြီချောက်ခေါက်ထပြောမိရဲ့ချစ်တယ်ညောက်ချောက်လာတာ